Hello အားလုံးပဲမင်္ဂလာပါအမတို့ Fashion နိုင်သုံးလုံးမြန်မာဝတ်စုံ page ကနေကြိုဆိုပါရစေ။ဒီနေ့ဒီ video ထဲမှာပေါ့နော်အခုဒီမှာအမဝတ်ပြထားတဲ့ဒီကောင်လေးဒီပွဲတက်ဒီဇိုင်းလေးရမယ့်ရှောင်းလေးတွေကိုပြပေးသွားမှာပါ။အခုဒီမှာအမဝတ်ထားတဲ့အရှောင်းလေးကကျတော့ဒီဗရောက်ဝါလေးပေါ့နော်။ဒါလေးဆိုရင်သူအောက်ကလေးဒီရင်ကန်ပေါ့နော်ရင်ကန်တစ်ခုပါမယ်ပြီးအပေါ်ကဒီစာနဲ့ချုပ်ပေးထားတဲ့ဒီလက်ရှည်လေးပေါ့နော်ဒါလေးတစ်ထည်ပါမယ်ပြီးထမိန်ပေါ့နော်ထမိန်ကကျတော့မတို့လေးလွှာကြီးထမိန်ဖဲပုံအသားချိတ်တက်ပါအသားချိတ်ဆိုတော့သူကလေဝတ်လို့ရှိရင်ကိုပိန်သွားတယ်ဝတ်သွားတယ်ဆိုလဲခါမှာပေါ့နော်ဒီခါအသားချိတ်ကိုလည်းရွှေ့တက်လို့ရတော့အဆင်ပြေရေနော်ထမင်းကမတို့ကဘယ်ဘုံတစ်မျိုးပဲထုတ်ပါတယ်ဘယ်ဘုံဆိုတာအခုဒီမှာအမလက်ရဲ့ဘယ်လက်ရဲ့ဘယ်ပေါင်ပေါ်မှာဖုံးထားတာလေးပေါ့နော်ဒါလေးကိုဘယ်ဘုံလို့ခေါ်တယ်နော်သူကဒီရင်ကန်လေးကကျတော့နောက်ကစစ်ကလေးနဲ့ size ကကျတော့မတို့နှစ် size ထုတ်တယ် medium ဆိုရင်ခါ24ကနေခါ29ဆိုရင် medium ရတယ်ခါ29ကနေခါ32တမဆိုရင်လက် size ရတယ်တကယ်လို့ကိုကြက်တယ်ဆိုလည်းတိစားဖြည့်ပြီးတော့ပြင်ဝင်လို့ရတယ်ပေါ့နော်ရင်ကန်ကကျတော့ဒီလိုမျိုးလေးနော်ဒီဟာလေးပါမတို့နှစ်ဖက်လှချုပ်ပေးထားတဲ့အထည်ကိုနော်ဒီမှာစစ်ကလေးလေးပါတယ်နောက်မှာဒီစစ်ကကြတော့လေသူကစစ်ကအရှိချုပ်ကြတာနော်တချို့ကြတော့စစ်ရှင်ပုံနေထင်လို့တော့မဟုတ်ဘူးနော်စစ်ကအောက်ထိဆွဲရမယ်ဆွတ်လိုက်မယ်ပြီးတော့မှဒီအပေါ်ပြန်ဆွဲပြီးတော့တက်မှသူ့ရဲ့ကတင်လေးနဲ့သူပေါ့နော်နှစ်လားလေးထွက်လာမှာနော်ဒါလေးယူမယ်ဆိုရင်ဒီဟာလေးကအမအယောင်ပြပေးမယ်အညိုလေးနော်ထမင်းကကြတော့အမတို့ချုပ်ပေးထားတာကပန်ပန် brocade အစင်နဲ့ထုတ်ပေးထားတာပေါ့နော်တချို့ကဒီဟာကို print လို့ထင်လို့ print မဟုတ်ဘူးနော်ဒါနော်ပန်ပန်အမရာချိတ်အစ်စ်တွေပေါ့နော်ဒီချိတ်လိုင်းအစ်စ်တွေနဲ့မတို့ထုတ်ပေးထားတာပါတစ်စုံလုံးကိုမှဒီကောင်လေးတွေကမတို့ချုပ်ပြီးသားကို4500ပေါ့နော်အုံလဲပါတယ်နော်ဒီဟာကရင်ကန်ကအထဲမှာမတို့ဒီအုံကွက်ထည့်ချုပ်ထားတာဖြစ်တဲ့အတွက်အမျိုးသမီးတွေအလှူတွေပါသွားရင်ဘော်လီတီးတဲ့အောက်ကဝတ်စရာမလိုတော့ဘူးဒီတစ်စုံလုံးဝတ်လိုက်တာနဲ့ပဲပေါ့နော်ဒီရင်ကန်တွေပါလုံးဝအဆင်ပြေရနော်အခုဒီအမောင်းဝတ်ထားတဲ့အယောင်လေးကိုကြိုက်တယ်ဆိုလို့ရှိရင်အဝါလေးပေါ့နော်ဒီကောင်လေးကကြတော့အညိုပါနော်အခုဒီမှာအမဒီလက်ထဲမှာကင်ပြထားတဲ့ဟာလေးကကြတော့ဒါလေးကအညိုရောင်လေးပေါ့နော်ဒါလေးကြရင်အညို screenshot အနေနဲ့လာခဲ့ပြီနော်ဒီကောင်လေးကကြတော့မယန်းစီရောင်လေးပါနော်မယန်းစီရောင်လေးချိန်လိုင်းလေးနဲ့ရမယ်ဒီကောင်လေးကကြတော့ကြည်ပြရောင်လေးပါနော်ဒီလက်ထဲမှာကင်ထားတဲ့ရောင်လေးဒါလေးကကြည်ပြရောင်လေးရပါမယ်ဒီကောင်လေးကကြတော့မိတ်ကပ်ရောင်လေးပါနော်မိတ်ကပ်လေးဆိုတော့လုံးဝချစ်စရာလေးထမိန်လေးကလေးလုံးဝအယောင်နုနုဖက်ဖက်လေးနဲ့နော်ဒီကောင်လေးကကြတော့ခရမ်းလေးပါနော်ဒါလေးယူမယ်ဆိုရင်လည်းခရမ်းလေးတစ်စုံရပါမယ်ဒီကောင်ကကြတော့သူကအဝါဥမကျုပ်ပေါက်ဝါလေးပေါ့နော်ထမိန်ကကြတော့မတို့ဒီအစိမ့်ပေါက်လေးနဲ့တွဲပေးထားတယ်နော်ဒါလေးယူမယ်ဆိုရင်ကျုပ်ပေါက်ဝါလို့မှန်ပြီနော်ဒီကောင်ကကြတော့နက်ပြပါနော်နက်ပြလေးလည်းတစ်ထည်ရပါမယ်ဒါလေးယူမယ်ဆိုမှနက်ပြလို့မှန်ပြီနော်နက်ပြလို့ page မှာလာဝယ်ပေးပါ like နဲ့မှာပြီးတော့ဒါလေးကကြတော့အဖြူလေးပါနော်အဖြူလေးလိုချင်နေဆိုရင်လည်းအဖြူလေးကို screenshot လေးနဲ့နော်မတို့ page မှာတစ်ချက်လာပြီးတော့မှာလို့ရပါတယ်အဖြူလေးရမယ်နက်ပြလေးရပါမယ်ဒီလိုမှာယူချင်နေဆိုရင်မတို့ Fashion နိုင်သုံးလုံး Facebook page ပေါ့နော်ဒါမှမဟုတ် Viber ဖုန်းဆိုရင်လည်း0960 3848ပေါ့နော်အဲ့ဒီ Viber မှာလာပြီးတော့မှာလို့ရပါတယ်ဗီဒီယိုအဆုံးထိကြည့်ပေးတာကျေးဇူးတင်ပါတယ်